ပြီးခဲ့တဲ့ရက်ပိုင်းအတွက်မှာပေါ့လေဗစီကြီးကြီးရွာမှာဒီစစ်ကောင်စီကနေပြီးတော့ဒီလေရင်နဲ့ပုံကျဲတာရဟတ်ရင်နဲ့ပစ်ခတ်တိုက်ခိုက်တာအဲ့ဒါလိုတိုက်ခိုက်တဲ့အတွက်ကြောင့်ဒေသခံတွေရဲ့စီးထုတ်ပြန်ချက်ရဆိုလို့ရှိရင်အခုလူပေါင်း184ယောက်အထိသေဆုံးတယ်လို့ဟိုသိရပါတယ်အဲ့ဒီထဲမှာကလေးတငယ်38ယောက်လည်းပါဝင်ပါတယ်ဒါတွေဟာဟိုကြီးလေးတဲ့ရာဇဝတ်မှုတွေစစ်ရာဇဝတ်မှုမြောက်တယ်လို့ဒီလူအများကယူဆပါတယ်ဒီဟိုဥပဒေပညာရှင်တယောက်အနေနဲ့နိုင်ငံတကာဥပဒေရှုထောင့်ကနေပြီးတော့ကြည့်တဲ့အခါမှာရောဟိုဘယ်လိုမြင်ပါလဲခင်ဗျဆရာဦးတော်သူအဲ့ဒါရှင်းပြပေးပါခင်ဗျအိုမမရဒီကျွလို့မှုကရှေ့ရဆုံးမှု war crimes ပေါ့ဗျာအတိအကျမြောက်ပါတယ်အဲ့တော့ဟိုအရသာလူတို့ကို national armed conflict လို့ခေါ်တော့ဗောပြည်ရင်းမှာလက်နက်ကင်ပြိပကတ်ဖြစ်နေအောင်တော့အရသာလူတို့ပေါ်မှာဟိုတိုက်ခိုက်တယ်လို့သုံးသပ်လို့ရတဲ့အခြေအနေရှိတဲ့လူဆောင်ချက်ဒီမှန်တယ်များကစီရဆုံးမြောက်ပါတယ်အခုကမ္ဘလူမြို့နယ်ဗစီကြီးကြီးရွာမှာစစ်ကောင်စီကလေကြောင်းနေပြီးတော့မှပြင်းထန်စွာဘုံကျဲတိုက်ခိုက်တာဟာဒါရဲသားလူလူတွေပဲခရီးတွေလည်းပါတယ်မျိုးသွင်းတွေလည်းပါတယ်ဆိုတော့ရှင်းနေတဲ့အတွက်ယူအားဖြင့်ပြောမယ်ဆိုရင်တော့ဖြင့်စီရဆုံးမှုအတိအကျမြောက်တယ်လို့သုံးသပ်လို့ရပါတယ်ပြစ်ခတ်သွားတဲ့ဟိုအထက်မှာဆိုလို့ရှိရင်ဟိုကလေးတွေတော်တော်လေးများများပါပါတယ်ဟိုဒီပြစ်ခတ်လို့တိတ်ဆုံးတာကတော့မှအများကြီးပို့ပြီးတော့ကြတော့များတယ်ဘုံကျဲလို့တိတာထက်အများကြီးပို့ပြီးတော့များတယ်လို့ဟိုဒေသခံတွေကအဲ့လိုမျိုးပြောပါတယ်ဟိုပြစ်ခတ်တယ်ဆိုတဲ့နေရာမှာလည်းကျွန်တော်တို့ဟို MI35 နဲ့ချိန်ရွယ်ပြီးတော့ကြတော့ပြစ်ခတ်တာဆိုတော့ဟိုကလေးတွေကိုလည်းဒါမြင်ရတော့တယ်လို့ဒါဒေသခံတွေကယူဆတယ်စီးရေးကျွမ်းကျင်သူတွေကလည်းဒါကိုသဘောတူကြတယ်ပေါ့လေအဲ့လိုကလေးငယ်တွေအများအပြားကိုပြစ်ခတ်တတ်ဖြတ်တဲ့အတွက်ကရောအဲ့ဒီအတွက်ကရောဟိုဘလူရာဇဝတ်မှုမျိုးဒါမြောက်ပါလေခင်ဗျသူကကလေးရယ်လို့တတ်တတ်ဟိုပြင်းမှုခွဲရတာမရှိဘူးလေကလေးရယ်ပါပါဝင်တယ်ဟာလာဟိုရက်သားလူတွေပါဝင်တယ်အဲ့ရက်သားလူမှန်တိရသားနဲ့ပြစ်ခတ်တိုက်ခိုက်တယ်ရှင်းပြမမဟုတ်ဘဲနဲ့ပြစ်ခတ်တိုက်ခိုက်တယ်ရက်သားလူရှိနေမှန်တိရသားနဲ့ပြစ်ခတ်တိုက်ခိုက်တယ်ဆိုရင်အစည်းပြတ်တဲ့ကြော်လွန်နဲ့အတွက်ကြောင့်မလို့ဒါကရေဝါးပြင်စစ်ရဆုံးမှုပါပဲအဲ့တော့အထူးတလဲအဓိပ္ပာယ်ဖွင့်ဆိုထားတာကတော့ဖြင့်ဒီဟို Rome Statute of International Criminal Court လို့ခေါ်တဲ့ရောမဥပဒေထဲမှာဒါနဲ့ပတ်သက်လို့စစ်ရဆုံးမှုနဲ့ပတ်သက်လို့အတိအလင်းပါပါတယ်အဲ့ဒီစာတွေအကုန်လုံးလွှမ်းခြုံပါဝင်ပြဋ္ဌာန်းထားပြီးသားဖြစ်ပါတယ်ဒါကြောင့်စစ်ရဆုံးမှုမြောက်တယ်လို့ပဲပြောရမှာဖြစ်တယ်ဒီကျွန်တော်တို့စစ်ကောင်စီဘက်ကနေပြီးတော့ဒီပြန်ကြားရေးဟိုဒီသတင်းတို့ထုတ်ပြန်ရေးပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကသူကဒါဟိုပပရုပ်ကိုလိုတိုက်တာဆိုတော့သူတို့ကိုအတိုက်ခံပြုတ်နေတဲ့သူမို့လို့ဟိုတိုက်တာဆိုတာမျိုးပြောပါတယ်ဆိုတော့ဟိုဒီဟိုပပသူတို့နဲ့ဆက်ကျင်တဲ့သူကိုဟိုတိုက်ခိုက်တာဆိုတော့ဟိုအကြောင်းပြချက်ကဒါဟိုလုံလောက်တဲ့အကြောင်းပြချက်လို့ဒါဆွနိုင်သလားခင်ဗျဒါကဟိုနိုင်ငံတကာဥပဒေကိုလေ့လာမှထားတဲ့ပုဂ္ဂိုလ်နောက်တစ်ခုကကိုယ့်အကူကာပါလုပ်ချင်တဲ့ပုဂ္ဂိုလ်တယောက်ပြောတဲ့စကားလေးပဲပြောမှဖြစ်တယ်ကျွန်တော်နိုင်ငံကဂျနီဗာကွန်ဗင်းရှင်းလို့ခေါ်တဲ့ဟိုလူသားချင်းစာနာထောက်ထားတဲ့ဥပဒေပေါ့အဲဥပဒေကိုလက်မှတ်ရေးထိုးတည်ပြုထားတာကြာလာနေပြီရကြရနာအဖြစ်တော့ဖြစ်ရင်အဲ့ဥပဒေပေါ်အခြေခံပြီးတော့မှကျွန်တော်နိုင်ငံမှာစစ်ဘက်ဆိုင်ဥပဒေပေါ့ military act တခုရှိဖို့လိုတယ်အဲ့တော့ဟို Geneva Convention ရဲ့အခြေခံပြဋ္ဌာန်းချက်တွေကိုလည်းပဲစစ်အာဏာရှင်တွေစစ်ကောင်းဆောင်တွေကဘယ်တော့မှအလေးထားလိလာခဲ့တာမဟုတ်ဘူးနော်အဲ့ဒီပုံမှာအခြေခံပြီးတော့လည်းပဲမြန်မာနိုင်ငံထဲမှာဒီရင်တယောက်နေမှာသုံးဝင်အတွက်စစ်ဘက်ဆိုင်ဥပဒေ military act ကိုလည်းဘယ်တော့မှပြဋ္ဌာန်းမှုမကျူးစားခဲ့ဘူးဒီဥပဒေကိုနားလည်အောင်လည်းလုပ်ခဲ့ဖို့မရှိဘူးနားလည်တယ်လို့လည်းမထင်ဘူးဟိုနားလည်သည်ဖြစ်စေနားမလည်သည်ဖြစ်စေဥပဒေကိုချိုးဖောက်တာချိုးဖောက်တာပဲအဲတော့ဂျနီဗာကွန်ဗင်းရှင်းလို့ခေါ်တဲ့လူသားချင်းစာနာထောက်ထားတဲ့ဥပဒေတနည်းအားဖြင့်စစ်ဥပဒေရဲ့နောက်ဆက်တွဲစာချုပ်လို့ခေါ်ရမယ် Additional Protocol 1လို့ခေါ်တယ်အဲအပိုင်52မှာစီရေးပြတ်မှတ်ဆိုတော့အဓိပ္ပာယ်ဖွင့်ထားတာပါတယ်အဲတော့ဆိုလိုချင်တာကစစ်ဖြစ်တဲ့အတွက်ကြောင့်မလို့စစ်တိုက်ခွင့်ရှိတယ်
ဒါစစ်တိုက်တာဟူတော့ဖြစ်ရင်ဟိုဟိုနိုင်ငံဥပဒေကတရားဝင်ခွင့်ပြုတာမဟုတ်တော့ညာလည်းပဲခုခံစစ်ဆင်နွှဲခွင့်ရှိတယ်ဆိုတော့ဒီဘက်ဒီဥရောပကပြည်ညင်စာတမ်းမှာပဲပါတယ်အဲ့တော့စစ်တိုက်နေစဉ်တော်တဲ့မှာစစ်ဘယ်လိုတိုက်ရမလဲဆိုတော့ကန့်သတ်ထားတာကိုဂျနီဗာကွန်ဗင်းရှင်းလို့ခေါ်တယ်စစ်ဥပဒေလို့ခေါ်ရတယ်အဲ့တော့ဂျနီဗာကွန်ဗင်းရှင်းရဲ့နောက်ဆက်တွဲစာချုပ်1ဟုတ်လားအပိုင်52မှာဘယ်လိုဖော်ပြထားလဲဆိုတော့ဘယ်တိုက်ခိုက်မှုတွေမဆိုစီရေးပြတ်မှတ်ကိုသာဥတည်ရမယ်စီရေးဥတည်ချက်ကိုစီရေးပြတ်မှတ်တွေကိုသာဥတည်ရမယ်ရာဝတ္ထုမှန်သမျှထဲမှာစီရေးပြတ်မှတ်တွေဟာရာဝတ္ထုရဲ့သဘာဝရတော်လကောင်တည်နေရရတော်လကောင်နော်အဲ့ဒါတွေကိုအသုံးပြုကြဖြစ်စီရေးလှူရှားမှုထိရောက်အကျိုးပြုတဲ့ရာဖြစ်ရဟောအဲ့ဒါပရမန်တေရေးကြည့်ဆိုကိုတော့တိုက်ခိုက်တဲ့ပြတ်မှတ်ကနော်စီလိုလားလှုပ်ရှားမှုထိရောက်အကျိုးပြုတဲ့ရာဖြစ်ရတယ်ဘလို့ပြီးပါဟပယုံနေကပြန်စီပြတ်မှတ်ဘယ်လိုတော့ဟုတ်လဲစဉ်းစားကြည့်ပါဦးဆိုတော့ protocol 1ရဲ့အဓိကပုံမှန်အပိုင်52ရဲ့အဓိကပြောင်းချက်ကပထမပိုင်းကပါလဲဆိုတဲ့အခါကျတော့စီလှုပ်ရှားမှုထိရောက်အကျိုးပြုတဲ့ရာဖြစ်ရတယ်စီလှုပ်ရှားမှုဘလို့ထိရောက်အကျိုးပြုမလဲဒီပါဟပယုံနေဒါပထမပိုင်းဖြစ်တယ်ဒုတိယပိုင်းကပါလဲဆိုရင်ခါကြတော့ပိုင်52ရဲ့ဒုတိယပိုင်းကပါလဲဆိုရင်ခါကြတော့အဲ့ဒီရာဝတ္ထုတွေကိုတစ်ခုလုံးသုံးဖို့ဒစိဒီပိုင်းကိုပျက်စီးမယ်တင်းပိုက်မယ်ရှေးရအသုံးပြုလို့မရအောင်လုလိုက်တော့မယ်ဆိုရင်အဲ့လိုပြုလုပ်လိုက်တဲ့အတွက်တိကျတဲ့ရှေးတာစီမှုရှိနေရတယ်အဲ့ဖျက်စီးလိုက်ပြီလားတတ်လိုက်ပြီလားအဲ့လိုတတ်လိုက်ခြင်းအပြင်တိုက်တဲ့ဘက်ကနေတိကျတဲ့ရှေးတာစီမှုရှိနေရတယ်ဘယ်မှာလဲစေးတာစီမှုပါပယုံညကဒါဟိုစေးပြမမဟုတ်ဘူးဒီဘက်ပိုင်းကဒုတိယပိုင်းကဒါကိုတွတ်တက်လိုက်တွတ်အတိကျတဲ့စေးတာစီမှုရှိတယ်ဘာနဲ့တွတ်တက်တယ်ပြဆိုဥပဒေရဲ့ပြောင်းလဲချက်တွေကအတိကျအဲ့လိုရှိပါတယ်အဲ့ဒါကိုနည်းစန့်ကျင်ပြီးတော့မှစစ်ကောင်းဆောင်တွေကသူတို့ထင်တယ်လို့အိဗယ်ဖွင့်ဆိုနေတာလို့ကျွန်တော်ပဲပြောပြရတယ်ဟုတ်ကဲ့ခင်ဗျဒီစစ်ကောင်းစီကဟိုဒီခုပစီကြီးမှာဒီတိုက်ခိုက်တာဆိုလို့ရှိရင်လူအမြောက်များလဲဟိုတည်ဆုံးတယ်ပရောလေးလဲရုပ်ပြည့်စင်ပြည့်တွေကျွန်တော်တို့မြင်ရတယ်ဒါမျိုးတွေဟိုကျွန်တော်တို့ဒီကချင်ပြည်နယ်မှာလဲဒီအနက်ပါမှာအလားတူပြုတ်လုခဲ့ဘူးတာတွေရှိတယ်ဒီလိုလောက်ရက်တွေအတွက်ဟိုဒီလူသားမျိုးနွယ်ကိုကျူးလွန်တဲ့ဒီ crime against humanity ဆိုတဲ့ဟိုရာဇဝတ်ပြစ်မှုမျိုးအထိမြောက်နိုင်မလားလို့ဟိုတချို့ကဟိုထင်မြင်ကြတာတွေလည်းရှိပါတယ်ဘလို့အခြေအနေမျိုးမှာရာဇဝမှုအဲ့လိုရာဇဝမှုမျိုးကမြောက်နေတယ်လေအခုဒါဟာမြောက်တယ်လို့ဆိုနိုင်လားခင်ဗျဟိုအဲ့ဒါကနည်းနည်းစစ်သားမှုရှိသွားတာလေအဲ့ဒါလူလူနားလဲအောင်ဟိုကြိုးစားစေချင်တာပါဗျခုနရှင်းပြတယ်လို့ရှေ့ရာဇဝမှုကတော့ဂျင်းစီမြောက်သွားပြီဒါလုံးဝတန်ကြာမရှိဘူးနိုင်ငံငါလည်းတန်ကြာမရှိဘူးဒါကြောင့်အကြီးကြီးကောက်ဝင်နေကြတာဒါပေမဲ့လူသားစန့်ကျင်ပြင်းမှု crimes against humanity ပေါ့မြောက်လားမမြောက်လားဆိုတာဥပဒေကြောင်းအရဆက်ဆက်စဉ်းစားတဲ့အခါမှာလူသားစန့်ကျင်မှုရဲ့သဘောကဘာလဲဆိုတော့ widespread and systematic ကိုခေါ်ပါတယ်ကြေကြေပြတ်ပြတ်ကျူးလွန်နေစိုင်းတိကျကျူးလွန်နေဟောအဲ့လိုဖြစ်တော့မှလူသားစန့်ကျင်ပြင်းမှုမြောက်တယ်အဲ့တော့စစ်ကောင်စီကနေပြီးတော့မှအထူးသဖြင့်အာဏာသိမ်းပြီးနောက်ပိုင်းမှာအဲသူ့ရဲ့တက်တရားကြုံနေသွားတဲ့အခါမှာမလူရှားနိုင်တဲ့အခါမှာအကန့်အသတ်ဖြစ်လာတဲ့အခါမှာအဲတိုက်ဆွမ်းရင်ကြဆင်းလာတဲ့အခါကျတော့လေကြောင်းတက်ခိုင်းမှုသုံးလာတယ်အဲအနမ်းပါမတိုင်ခင်တည်းကစသုံးတယ်အနမ်းပါမှာပူသုံးတယ်နောက်ပဲပူပြီးတော့သုံးလာတယ်ဒါကဘာကိုပြလဲဆိုရင်ခါကျတော့ဒီခြေခြေပြက်ပြက်သုံးဆွဲလာတယ်တိုက်ပွဲဖြစ်နေတဲ့နေရာဒေသအကုန်လုံးနှီးပါမှာသုံးဆွဲလာတယ်ဒါ widespread ဖြစ်တယ်ကျေပြန်ဖြစ်တယ်နောက်တစ်ခုကစနိတိကျဖြစ်တယ်စနိတိကျဆိုတာကဘာလဲဆိုတဲ့ခါကျတော့ဒီရန်သူချိန်မုန်းမှုရန်တို့ကခြာနိနာမရှိတော့ဘူးအဲ့ခါမှာလေကြောင်းတိုက်ခိုက်မှု air strike တို့မှ area bombardment လေကြောင်းနေပုံကျဲတာကအဓိကဖြစ်လာတယ်အဲ့ဒါကိုသာထပ်ကတာကတုံးလာတယ်အဲတုံးလာကြောင်းထင်ရှားတာလည်းတွေ့နေရတယ်ဒါကြောင့်မို့လို့ဒီကျေကျေပြန့်ပြန့်နဲ့စေကျဖြစ်လာတယ်ဆိုတဲ့ဟာကိုထင်ရှားလာတဲ့အတွက်ဒီစစ်ရာဇဝတ်မှုတာမကဘဲနဲ့စစ်ကောင်စီကနေကျူးလွန်နေတဲ့လူရောင်းတက်ခဲ့မှုတွေဟာလူသားစန့်ကျင်ပြစ်မှုလို့ခေါ်တဲ့ crime against humanity တွေမြောက်တယ်လို့ဥပဒေကြောင်းအရသုံးသပ်လို့ရပါတယ်။ဒ
Amen. A good may online jewel on the air. Second, see a jewel on the air. They don't take him more of a pin. The pin a boot in shall I? Jay Ben Jewel on it. Senator Jewel on it. Second, see a no soon trouble on Puluya. They don't take him with a Malone and Woo so in. Second, see a Jane Jujara. So I check up Poland Tinjala to John Woo. A goody. เสียดูด้านนี้พี่ผมไม่เอาอะไรมากับเองเนี่ยที่จะว่าเลยแต่เช่นจะไม่เอาอะไรเนี่ยเสกเสกเสกเอาตรงนี้เสกเอาในกองตรงนี้ก็ไอ้สิ่งยากจังมาเลยโอ้โหไม่เอาอะไรเลยที่ไปเส้นที่ที่กูแต่กูเยี่ยวลูกยังไงเนี่ยโอ้ในทางมิวสิกแล้วแต่แกรู้ไหมตัวลูกอันนี้พี่ว่าโอ้เอาเส้นที่ยาวๆกันนี่พี่ว่าลูกดาวาสูบีรู้จักหรอไอ้ตัวลูกมิวโอ้ยังไงเลยลูกเข้าไปอะไรสิ่งนี้เดี๋ยวกู ที่จริงเราอยากจะกันเลยส่วนทุกอย่างเดียวเราดูเสียงตัวลุ่มยาวตัวเราไม่พินัยกันแล้วครับอ๋อดีมากไม่พินัยเลยเหรอเออว่าแต่อุดมยาเปล่าเอ็นเดนหูดูอะไรไม่พินัยเอ็นเดนหูมาเราพินัยแต่เอาชีรูดีอะจุลนี่สิตัวนี้ก็พันยี่อยู่เลยเลยจบไปเลยเลยเออแบบนั้นสิเราเลยสุราเวลาเดี๋ยวจะต้องได้แค่หูแต่ยิ้มหูเสียงพี่สิน้องบิวามูเสียงพี่สิ แต่มาไม่เสียพี่เลยแต่ไม่เสียพี่เลยแต่ไม่เสียพี่เลยแต่ยังไม่รู้เมียโอ้อะไรก็ตัวเจ็บเออเดี๋ยวกูนี่ต้องการเนี่ยเสด็จยี่สิบเนี่ยสามสิบสี่มันเนี่ยเขามาฮะล่ะโอ้มีมาตัวนี้เสียจังเลยแต่ยังอะไรเสียบิวฮาร์เลยเนาะโอ้สักการะอะไรได้การอะไรแต่ไม่รู้เส้นพี่ละพี่ละพี่รู้มา การสัตว์ที่สิงเขาอุศิจอยู่จิ๋วยอดไว้ไอ้ยอดเดียวใช่ไหมเขาอุศิจอยู่ลีบไปหมดตัวนั่งกุญแจเลยส่วนเขาอุศิจอยู่จีกันนี่เขาอุศิจอยู่ลีกูนั่งอยู่มาเสด็จกุญแจเลยเสด็จกุญแจตรงนี้ยี่ห้อตัวบริเวณขนาดเราเขาอุศิจอยู่ลีอันนี้อยู่มาตัวลีดัสกันนี่ลีดัสกันท่านาจูดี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 ล
ဆိုတာကဟဲ့လားမင်းအွန်လိုင်းဥဆောင်နဲ့အထက်အဆင့်ဘိုးချုပ်ကြီးဒုတိယဘိုးချုပ်ကြီးအနည်းဆုံး10ယောက်လောက်ကိုမဖြတ်ဖဲနဲ့တို့ရဲ့သဘောတူညီချက်မရှိဘဲနဲ့ကဲလေးမြန်ဘုံကျဲလို့မရဘယ်ကြိုက်လေကြက်လေးမှလာတိုက်လို့မရဆိုတော့ဒီအချက်ကိုကျွန်တော်တို့ကဟိုဟောပေါ့အနံပါအစီအကံနာမှာအတိအကျသက်တည်ပြထားတယ်ဟိုမိတ်ဆွေများအားလုံးဦးသိမြပါဝင်အဲ့မှာထွက်လာတဲ့အခါဒီစာကြည့်စီခြင်းတေချာတာပါလဲဆိုတဲ့အခါကျတော့စစ်ကောင်စီထိတ်ပိုင်းကောင်းဆောင်နေမင်းအွန်လိုင်းပါဝင်ထိတ်တိဘူဂျူကြီး၁၀ယောက်လောက်ကမဖြတ်တန်းပဲနဲ့သဘောမတူပဲနဲ့အဲဘုံကျဲဖို့ကဖြစ်ကုန်ဖြစ်နိုင်ဘူးဒါကြောင့်သူတို့မှလုံးဝတောင်းရှိတယ်လို့ထင်ရှားကြောင်းသုံးသပ်လို့ပါတယ်